စေအိုချွေဥပဒေအရဆန္ဒပြသူတွေဟာတတ်မှတ်ထားတဲ့နေရာတွေကနေထွက်ခွာခွင့်မရှိပါဘူး။ထိုင်းနိုင်ငံမှာသွေးထွက်သံယိုတိုက်ခိုက်မှုတွေဖြစ်တဲ့အထိနိုင်ငံရေးပြည်ပခါတွေကြီးထောသွားခဲ့တာကြောင့်ငင်းကြိုင်းနဲ့ငင်းဥပပြားရဲ့အတွက်ထိုင်းစစ်တပ်ကစေအိုချွေဥပဒေထုတ်ပြန်ထားတဲ့ပေါ်စစ်တော်ရှာနိုင်ငံများအဖွဲ့အာဆီယံရဲ့လက်ရှိလက်ကြောက်ကထမြန်မာနိုင်ငံရဲ့သဘောထားဟာကျန်အဖွဲ့ဝင်နိုင်ငံတွေရဲ့သဘောထားအတိုင်းမပြောင်းလဲဘူးလို့မြန်မာသမ္မတရဲ့ပြောခွင့်ရပြန်ကြားရေးဒုတိယဝန်ကြီးဦးရထွတ်က VOA ကိုပြောပါရယ်။ထိုင်းတပ်မတော်ကလည်းဒါဟာအလားအာဏာလွှဲပြောင်းယူတာမဟုတ်ဘူး။နေဝင်ပြည်ပြည်အတွက်ဆောင်ရွက်တာဖြစ်တယ်လို့သူတို့ပြောထားပြီးဖြစ်ပါတယ်။ပြီးရင်သူတို့ရဲ့သုံးဆောင်ချက်ကလည်းလက်ရှိရင်ဆိုင်နေရတဲ့နိုင်ငံကြီးအကြက်တဲကိုဖြည့်ရှင်းနိုင်အောင်ဆောင်ရွက်ချက်ဖြစ်တယ်လို့ကြောင့်မို့ကျွန်တော်တို့အနေနဲ့ဒါဘလို့စေတော့ဟုထုတ်ပြန်ထားတဲ့ကြေညာချက်တိုင်းမှာကျွန်တော်တို့ရှိပါတယ်။ဘယ်နိုင်ငံမဆိုအရေးပေါ်အခြေအနေမှာတော့သူကတချို့ဒီမူလအဖွင့်ရေးကိုကန့်တတ်တာရှိတာပါပဲ။ဒီကနေ့တိုင်းစစ်ဘက်ကအနာရယူလိုက်တယ်လို့မကြေညာခဲ့ခင်အင်္ဂါနေ့မှာဥရထုတ်က VOA ကိုပြောခဲ့တာပါ။စေအိုချိုရဲ့ဥပဒေကြေညာပြီးတဲ့နောက်ဒုသဖြင့်ပုဂ္ဂလိကရုံးမြင့်တန်ကြားနဲ့ရေဒီယိုထုတ်လွှင့်တာတွေအားလုံးကိုစစ်တပ်ကပိတ်ပင်လိုက်ပြီးသတင်းမီဒီယာပေါ်ကန့်သတ်ချက်တွေလုတ်ထားတဲ့ပေါ်လူ့ခွင့်ရေးအဖွဲ့တွေနဲ့သတင်းမီဒီယာသမားတွေကစိုးရိမ်ကြောင်းပြောထားပါတယ်။ထိုင်းနိုင်ငံမှာအခုလိုနိုင်ငံရေးပြည်ပခါတွေပြင်းထန်လာတိုင်းတိုင်းစစ်တပ်ကအာဏာသိမ်းယူတာမျိုးလုပ်လို့ရှိခဲ့တာကြောင့်စိုးရိမ်မှုတွေရှိခဲ့ချိန်မှာပဲတိုင်းစစ်တပ်အကြီးအကဲကအုပ်ချုပ်ရေးအာဏာအားလုံးကိုထိန်းချုပ်လိုက်ပြီးလို့ဒီကနေ့ကြေညာပါတယ်။ထိုင်းနိုင်ငံရဲ့အခြေအနေကိုအမေရိကန်ပြည်ထောင်စုကအနီးကပ်စောင့်ကြည့်နေပြီးစစ်တပ်အနေနဲ့အခြေခံလူ့ခွင့်ရေးတွေကိုလေးစားလိုက်နာဖို့သူထွက်တန်ယူမဖြစ်အောင်ထိန်းထိန်းသိမ်းသိမ်းဆောင်ရွက်ဖို့လည်းအမေရိကန်နိုင်ငံရဲ့ဌာနပြောခွင့်ရသူကအင်္ဂါနေ့တော့ငါပဲတိုက်တွန်းထားပါခင်ဗျာ။